lo pu bian ngai ya de u du ma a ye twei kaung ne tax visa ta long no sign nai ma shi bo lo at de no အရင်တုန်းက9နာရီကြာအောင်ထိမ့်မိထားနိုင်တယ်ရေခဲကြောက်ပါဝင်တာကြောင့်မလို့ကြီးပြတ်သွားတယ်ဆိုရင်တော့မစိတ်ပူစရာမလိုကြာရှည်အကျန်းခံနဲ့ခြေပိုက်တွေကိုအသုံးပြုထားတာကြောင့်အရင်တုန်းကပုံမမြန်ဆန်စီပြီးပစ္စည်းတူလာမှုကက်ဘိနက်ကလည်းကြီးမာပါတယ်တင်းတော်ရဲ့ဈေးနှုန်းကြာရှည်ခံတဲ့အရေးသေးနဲ့ဒီဟုံးကျွန်တော်ဒီကုဆောင်တဲ့ခွေကို MTV ရိုက်နေတယ်အဲ10ပုတ်တော့ပြီးပြီ3ပုတ်ပဲကျက်မယ်ပေါ့အဲဟို6လပိုင်းထဲမှာ12ဖြစ်အောင်ကြိုးစားနေတယ်ပြီးရင်နောက်တစ်ခွေဒီရဲ့ second ဆိုလို့တော့တချင်းနေလဲရှာနေရဲလုံနေရဲတွင်းနေတယ်ပေါ့ဆယ်လပိုင်းကျွန်တော်မူနီကိုထွက်ဖြစ်နိုင်အောင်ကြိုးစားနေတယ်ပေါ့ခွေထွက်ဖြစ်မှပဲရောတိမှာပေါ့နော်ဒါပေမဲ့ကျွန်တော်လည်းအကောင်းဆုံးဖြစ်အောင်ကြိုးစားနေပါတယ်ပေါ့နော်ဟိုဟာကြိုက်တယ်မကြိုက်ဘူးကကျွန်တော်နားထောင်မှုမှပဲတိမှာလေးတော့အမျိုးပေါ့အခုတော့မှအဲကိုစောင်းနဲ့ထဲရဆိုလဲအဲတချို့ဆိုဒီတပုတ်ပဲနားထောင်ရသေးတာရှိရတယ်နော်အဲတခြားတချင်းတွေရောနားထောင်စေချင်တယ်ပေါ့အဲ့ဒီတော့လည်းကြိုးစားရအောင်ပေါ့နော်ဟုတ်ဟုတ်ကျွန်တော်ကတော့သွားရင်ဒီရော့နဲ့နှွေတာပဲသွားဖြစ်မှာပေါ့နော်အကြောင်းအရာလေးတွေကတော့ကျတို့ဒီမေတ္တာအကြောင်းလေးတွေပါမယ်ကျတို့တွေအကုန်လုံးပြီးရင်အကျိုးလူခွန်အားဖြစ်စေတဲ့တခြင်းအကြောင်းအရာလေးပါမယ်ပေါ့နော်ပြီးရင်အသေးကွေးမယ်ပြုံးမယ်ပေါ့အဲ့ဒါပေါ့အရင်ကျွန်တော်ကုဆောင်တဲ့တုန်းကလည်းကျွန်တော်ရေးတာ၅ဘုတ်ပေါ့အခုနောက်ခွေမှာလည်းကျွန်တော်၅ဘုတ်ပဲထည့်ဖြစ်မယ်ကျန်တာကတော့ဒီရဲ့ကျတို့ဒီအကူလေးအဲ့စီနီယာနားနေလိုက်ပြီးတော့တ냐လိုက်တိုက်ရမှာကျွန်တော်ကတော့ကြိုးစားနေတာတော့ကျွန်တော်ရဲ့မွေနေရဆယ်လပိုင်းနေမှာဆိုတော့အဒီမွေးနေ့မတိုင်ခင်တပတ်ပေါ့အဲဆယ်လပိုင်းအစပဲဖြစ်မှာပေါ့အဒီမှာပဲကျွန်တော်ထွက်ဖြစ်မယ်နေတွေ့ထွက်ဖြစ်နိုင်အောင်ကြိုးစားနေတယ်ပေါ့ဟုတ်